ိုက်တဲ့များအားလုံးပဲမင်္ဂလာပါရှင်။ N25 မြန်မာ Audio Book Channel မှာကြိုဆိုပါရစေ။ကြည့်ရှိသူပရိသတ်တွေကိုခုပြပြပေးမှာတော့စိုင်းဆရာရှူဦးတော်ရေးသားချတဲ့မတိမကောင်းတိမကောင်းဆိုတဲ့ဝတ္ထုလေးကိုပြပြပေးမှာဖြစ်ပါရဲ့ရှင်။ကြည့်ရှိသူပရိသတ်များရှင်။ကျမတို့ Channel ကနေပရိသတ်တွေအတွက်စိတ်ဝင်စားဖွယ်ရာဝတ္ထုတွေကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်ပါတယ်။အဲတော့ကြည့်ရှိသူပရိသတ်တွေကကျမတို့ N25 မြန်မာ Audio Book Channel ကနေအသင်းအစ်တင်မဲ့ဝတ္ထုလေးတွေကိုသိရှိရအောင်Channel လေးကို subscribe လေးနဲ့ဗီနာနူတီဘဲလေးကိုနှိပ်သွားဖို့မမေ့ပါနဲ့နော်။ပရိသတ်များရှင့်ဝတ္ထုကတော့ဝလုံကရော့ကြီးဒေါ်တန်းကြီးကကိုလုံးပေါ်မှန်ရှိမှရက်ပြီးတော့မှနှုတ်ပဝိုက်ကြီးကိုအနေထားကြလားစွာပြင်ဆင်ပြီးခြုံပြဲနောက်မှာနောက်ဆုံးပြင်ဆင်တဲ့အနေနဲ့မျက်နာကိုကြိုးပဲ့နဲ့ရိုက်ပြီးတော့မှအင်ကြီးအောက်ထက်ကိုဆင်းလာခဲ့ပါတယ်။အောက်ထက်မှာတော့ဝလုံကြီးဦးကျော်တင်နဲ့သမီးမိမိကြီးမိမိဟီရိုကအသင့်လွင်ဆုံးသောအဝတ်စားတွေနဲ့ဘီရင်ခန်စာတဲ့ကင်းဝိုက်ရဲ့ဂါဒင်းပါတီလို့ခေါ်တဲ့ဥယျာဉ်ပွဲကိုသွားကြဖို့အတွက်အသင့်ပြင်ဆင်ထားကြတာပါ။အဲဒီခေတ်ခါကဘီရင်ခန်တွေရဲ့ဂါဒင်းပါတီတွေမှာအထက်တန်းစားအစိုးရရရှိကြီးတွေနဲ့မင်းပေါင်းကောင်းတဲ့ထိတ်တန့်ကုံတွေပွဲစားကြီးတွေကိုပဲဖိတ်ခေါ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒိုင်းပြမကျင်းပါတဲ့အဲ့ခန်ပွဲအပေါင်းတွေကအကြီးကျယ်ဆုံးဆိုပြီးမှအတိအမှတ်ပြုတ်တက်ကြပါတယ်။ဂါရင်ပါတီတချိန်ချင်းပတိုင်းဖိတ်ခေါ်ခံရတဲ့ကုံသေးပွင့်စားတွေကပီတီဖြစ်တာနဲ့အတူတူဖိတ်ချင်းမခံရတဲ့အရာရှိငယ်တွေနဲ့ကုံသေးပွင့်စားတွေရဲ့အသေးနှလုံးပူဆွေးလောက်ကျန်းတာလေးလဲမရင်မထွက်နိုင်အောင်ရှိကြပါတယ်။ဝလုံတော်ရဦးကျော်တင်တဲ့သမီးနှစ်ယောက်ကတော့လေကားကနေဝလုံကရော်ကြီးဆင်းလာတာကိုမြင်ကြတဲ့အခါမှာဝလုံတော်ရကြီးကဟာတဲမိုက်ပါလားအမေလုပ်တဲ့လူကလဲပြင်ဆင်ထားလိုက်တာသမီးတွေထက်တောင်တာပါသေးပါလားဘလို့ပဲဖြစ်ဖြစ်ပါဘိုးကျော်တင်ဘိုးကျော်တင်ပါပဲလို့ပြောတော့သမီးအကြီးမိမိကြီးကပြင်မယ်ဆိုရင်ပြင်ထိုက်ပါတယ်ဖဖေရဲ့ကျမတို့မိမိကမြေတယောက်ရပြီမဲ့ကျမတို့ထက်တောင်ပို့ပြောင်းမှနှုတ်ပြူသေးတာကိုအဲ့လိုပြောပါတယ်အဲ့ဒီစကားကိုကြားရတဲ့ဒေါ်တန်းကြီးမှာအသက်50ကျော်ကစားဖြစ်တဲ့မိမကြီးတွေရဲ့ထုံးစံအတိုင်းနှုတ်ပြူရင်းဆိုတာကိုပီတီဖြစ်ပြီးတော့မှထုံထားတဲ့နှုတ်ပဝါကိုလေကောက်မှာချွေးမစွန်းစီဖို့အတွက်အနောက်ကိုမြောက်တင်ပေးလိုက်သေးတယ်။အဲ့ဒီနှုတ်ပဝါမှာကွယ်လွန်သူတမက်ကိုဘအူကရောက်မှကြီးအတွက်အထူးတလဲဝယ်ယူတင်ပို့လိုက်တဲ့ပဝါကြီးဖြစ်တော့တီယိုတတိတင်စီချားခဲ့ရကနေအခုပဲပရမဆုံးချိန်ထုတ်ပြောင်းမှခြုံခဲ့တာဖြစ်တဲ့အတွက်ကြောင့်မို့ဒီပွဲမှာသွားလျာသူ့ရဲ့တမက်ကလေးဥပအူမမြင်ရရှာဘူးဆိုပြောင်းမှအောက်မေ့ရင်နဲ့တမက်ကိုတတိရတာနဲ့ပဲသမီးမိမိကြီးကိုလမ်းပေါ်မှာကြည့်လိုက်ပါတယ်။ဥပအူရဲ့ဇနီးမိမိကြီးမှာတော့တုံးလှလောက်တွင်ကလေးကလင်းယောက်ျားကွယ်လွန်ပါရဲ့နဲ့ဂါဒင်းပါတီအခမ်းအနားအတွက်မျက်နှာချေအယောင်တင်တဲ့အတူတူစိန်ရွှေတွေပါညွှတ်လောက်အောင်ဝတ်ဆင်ထားတာဖြစ်တဲ့အတွက်ကြောင့်မလို့မိခင်တော်သန်းကြီးကသမီးကိုလမ်းကြည့်ပြောင်းမှတက်ပြင်းချမိပါတယ်။ငါသမီးကပြင်ဆင်ထားလိုက်တာကြော့နေပါရောလား။ဝတ်ရတော့ပေါ့မိမိရဲ့တီလိုက်ရှင်ဝတ်ရမှလည်းမဟုတ်သူတည်သွားလို့ကိုပါလိုက်တည်မှလည်းမဟုတ်ညွညွငင်ငင်နေလို့ပြန်ရှင်မှလည်းမဟုတ်ဘူးဘာလို့ဖို့ဟန်လို့နေအောင်မှလည်းမိမိရဲ့ဩလူဆိုတာစီလိုအပေါ့ရှာပြောင်းမှကဲ့ရဲ့တက်တဲ့မျိုးသမီးရဲ့လင်အလောင်းတောင်မှမပုတ်သေးဘူးဇက်မင်းသမီးရှုံးအောင်ပြင်နိုင်စင်နိုင်ပါရဲ့လို့ပြောကြမှာပေါ့သမီးရဲ့ဘာဖြစ်တယ်လဲမိမိတည်တဲ့လူကတည်ပြီးပြောဆောင်ကျင်းရင်တဲ့လူကတက်တက်လလုံးတမက်မက်နေလို့ဘာထူအောင်ပါလဲမိမိရဲ့မိမိတို့ရဲ့ရှေးလူကြီးတွေကတိတ်ပြောင်းမှဟန်လောက်တာပဲကိုဝန်းတွေကပြောချင်တော့လူမြင်မကောင်းလို့စင်ကြင်ရအောင်တော့မလို့လို့ကိုစိတ်ကပြောချင်ရင်ပြောတော့ပေါ့မိမိရဲ့ဘသူမျက်နှာကြည့်နေရအောင်မှလဲအေးလေညီတို့လက်ထက်ကတော့ဘသူမှကူယူမဆိုင်ကိုထင်ရကိုလုံးမယ်ဆိုရဲလက်ထက်ပါပဲဒါမဲ့လျော်တယ်မလျော်တယ်တိတက်တာကကောင်းမြတ်တဲ့အထိမ့်မှတ်တစ်ခုလို့နားလည်ရသေးတယ်သမီးရဲ့အဲ့ဒီအတော်အတွင်းမှာမိသားဖသားတခုတွေကဂါဒင်းပါတီကိုထွက်သွားဖို့အတွက်အချိန်အနည်းငယ်လိုနေသေးတာဖြစ်တဲ့အတွက်အိမ်ရှင်အခန်းအတွင်းမှာရှိတဲ့ဆိုဖာကြီးတွေမှာထိုင်ပြောမှချစ်ခင်ကျင်းလာတဲ့အိမ်သူအိမ်သားတွေဖြစ်ကြတဲ့အတိုင်းတယောက်ကိုတယောက်အရေးကြီးပြီးအောင်မှရှိနေကြတာပါဒေါ်သန်းကြီးကတော့သမီးတွေနဲ့စကားပြောရင်သွားလေသူကိုဘဦးကိုတတိယရာနဲ့ပဲသူ့ရဲ့ဓာတ်ပုံကိုချိတ်ထားတဲ့နေရာကိုမှော်ကြည့်လိုက်တော့ကိုဘဦးရဲ့ဓာတ်ပုံကိုမမြင်ရတဲ့အတွက်အလိုမောင်ဖအူတက်ပုံဘယ်ရောက်သွားလဲ။ကျမဖြုတ်လိုက်တယ်မမီ။ဘာကြောင့်လဲသမီးရဲ့။ဗ
ဘာလို့ဖို့လဲမိမိရဲ့နမိတ်မရှိနမမရှိဟဲ့ဘယ်နဲ့ပြောရလဲသမီးရဲ့တေးပြီးတဲ့လူပုံကိုအိမ်မှာချိတ်တာကြည့်တည်မရှိပါဘူးမိမိရဲ့ဒါဖြင့်ညီဖိုးဖိုးနဲ့ညီဖိုးဖွားတို့တပုံတွေရောစုပ်ပြုံမလားအိုးဒါတော့လူကြီးတွေကိုအယိုတေးထားရမှာပေါ့ဒေါ်သန်းကြီးကမိမိကြီးကိုမလို့မှပြန်မပြောဘဲမိမိကြီးကိုလမ်းကြည့်လိုက်တယ်တားမီနှစ်ယောက်စလုံးကတယောက်ကိုတယောက်ကြည့်ချင်အဖြစ်မိမိရဲ့စိတ်သဘောထားကိုအပြည့်စုံကြဟန်တူပါတယ်ဝလုံကတော်ကြီးဒေါ်သန်းကြီးကဟောင်းမလင်းမှာမြို့အုပ်ကိုပအူတေဆုံပြောမှမိဘရစီကိုမိမိကြီးပြန်လာကြတဲ့ကသမီးမိမိကြီးရဲ့အမှုရာတွေမှာထူးဆန်းနေတယ်လို့အောက်မေးမိတယ်။ဟောင်းမလင်းနယ်မှာချင်းတွင်း district တွေမြောက်စွန်ဆုံးနယ်တွေဖြစ်တော့ရတရဘတ်တဘက်ကနေတကြိမ်တင်မောတွေနဲ့ရောက်ကြတဲ့အတွက်ကုသန်းသွားလာဖို့အတွက်အရန်ကိုခေရင်တယ်လို့ဆိုရင်လေမိမိကြီးကကိုပေါ့ဦးကွယ်လွန်တဲ့အခါမှာလဲမိဘရစီကိုအကြောင်းကြားရောင်ကကြားပြောမှဇာမနာကိစ္စပြီးစီအောင်စီမံလိုက်တာပါ။ကိစ္စပြီးနေပြီဖြစ်တဲ့အတွက်ကြောင့်လဲမိမိရဲ့မိခင်ဖခင်ကတွားရောက်ခြင်းမရှိကြကိုပေါ့ဦးဘက်မှာတော့ဆွေမရှိမျိုးမရှိတကောင်ကျွယ်ဖြစ်တဲ့အတွက်ကြောင့်မလို့အကြောင်းကြားဖို့မလိုဘူးလို့ဆိုပြောမှအလင်းအမြန်ပဲတကြိုးလိုက်တာပဲဖြစ်ပါတယ်မိဘရဲ့စီကိုတမီးကလေးညွတ်ညွတ်နဲ့ပြန်ရောက်လာတဲ့နောက်မှာဒေါ်သန်းကြီးကတမီးမိမိကြီးကိုအသက်ကလေးငငယ်နဲ့မောက်ဆိုးမှဖျားရှာတယ်လို့ဆိုပြောမှဂယုနာရှစ်ထားပြောမှကျင်နာတဲ့အမှုရာတွေဖော်ပြပေးမဲ့လဲသမီးမိမိကြီးကမိခင်ရဲ့ဂယုနာကိုကောင်းစွာလက်မခံဘဲနဲ့ရှုပ်တယ်လို့ဆိုတဲ့အမှုရာမျိုးနဲ့ဖယ်ရှားလိရှိပါတယ်။ပမာဆိုပေမဲ့လည်းဒေါ်သန်းကြီးကမိမိကြီးကိုငတ်သမီးလေးရဲ့လို့ဆိုပြောမှပွေဖက်ပြီးငိုကြွေးနေတာကိုမိမိကြီးကနေစမ်းပါမိမိရဲ့လို့ဆိုပြောမှမိခင်ရဲ့ရင်ခွင်ထဲကနေယုံထွက်ပြောမှထသွားလိပါတယ်။ဒီလိုနဲ့ပဲမိခင်ဒေါ်သန်းကြီးကမိမိရဲ့ဂယုနာကိုလက်မခံတဲ့အတွက်အံ့အားသက်စွာနဲ့ပဲငေးကြီးနေရဘူးလေနိအဲ့ဒီတော့အတွက်မှာဝက်လုံးဦးကျော်တင်ကထာယာကနေချပြောင်းမှမိမိကိုကိုမဝတ်ချတဲ့ကြီးနီရောင်ဗန်ကောက်တောင်ရှိကိုမန်ထဲမှာကြီးနေဦးကောင်းမှာပေါင်းထားတဲ့ခရဲရောင်ပဝါနဲ့လိုက်ပါရဲ့လားလို့သမီးအကြီးမိမိကြီးကိုထင်မြင်ချက်တောင်းတော့မိမိကြီးကလိုက်ပါရဲ့ဖေဖေတိတ်ပြောင်းမှကြည့်ကောင်းတာပဲလို့ထောက်ခံချက်ပေးပေမဲ့လဲမိမိကြီးကတော့သားဖားနှစ်ယောက်အပြန်လန်ပြောကြတဲ့စကားတွေကိုစိတ်မဝင်စားတဲ့မျက်နှာထားနဲ့ပဲနားထောင်လည်းရှိနေတာပါဝလုံတော်ရဦးကျော်တင်ကိုဝလုံလေးထဲကလူယိုကြီးတယောက်ဆိုပြောမှနမဲရတဲ့သူတယောက်ဖြစ်ပါတယ်ဝေလက်ပြန်ဝလုံဖြစ်ပေမဲ့လည်းစပင်းကိုအရှိထားတော့ကျဲဝန်းတဲ့နဖူးပြင့်အထက်မှာရောင်ကလေးထုံးပြောင်းမှနောက်ကိုခွေထိုးပေါင်းလဲပြောင်းမှရွှေမြမန်းချက်ကနေလမ်းကြည့်လိုက်တဲ့နေရာမှာမတရားတက်တီတွေကဖိဖိတုံအောင်ကြောင်လန့်ကြတော့ရှင်းတော့မင်းကြီးညွတ်တဲ့စစ်စေးခံချက်တွေကိုထွက်ဆိုမိကြပါတယ်။ဦးကျော်တင်ကမိမိစီကိုရှောက်လာတဲ့အမှုတွေထဲကအမှုမှန်တွေကိုပဲလက်ခံလေးရှိတာပါ။ကောက်တီကောက်ကွေ့ညတိညပတ်ပြည့်ရဲ့ညံစင်ပြောင်းမှရှောက်လာတဲ့အမှုတွေကိုတော့ဦးကျော်တင်ကငွေပုံလို့ပြီးမယ်ဆိုရင်တော့မှလက်မခံပါဘူး။အဲဒီလိုအမှုတွေကိုတော့ဦးကျော်တင်ကစာတွေ့အပေါ်မှာနမဲနဲ့လိပ်စာကိုရှေးပြောင်းမှအမှုတွေလက်ကိုပေးအပ်ပြောင်းဒီအမှုကိုတော့ကျွန်တော်လက်မခံပြရစင်းနဲ့ဒါပေမဲ့ဟောရီလိပ်စာအတိုင်းသွားပါကျွန်တော်ကလွတ်လိုက်တယ်လို့ပြောသူတက်နိုင်တဲ့မြတ်ကြည့်လောက်ပြီးပါလိမ့်မယ်လို့ပြောလို့ရှိပါတယ်ဘယ်နဲ့လဲသမီးဖဖေရဲ့ရှက်အင်ကြီးကတီတိုင်းတော်လောက်ပြီလားကွယ်ရှက်လက်မှာတထင်းရှိသေးတယ်မလားအဲ့ဒါဝတ်အောင်မထင်နဲ့မလောက်ပါနဲ့ဖဖေရဲ့ရှက်လက်မှာတော့ဘာလို့ဆိုတာစည်ရေးစည်ချီတွေဝတ်တာပါပပီရောရောအရာရှိကြီးခိုင်းမျိုးဝတ်မှတော်မှာပေါ့နေပိုင်ဝန်ထောက်ဦးတာလာလေရှက်လက်မှာဝတ်တာပဲသမီးရဲ့ဒီလူကြီးကကလေးကလာလူကြီးပါပပီရဲ့သိခါရှိတာမဟုတ်ပါအေးလေကွယ်တို့လူကြီးတွေကတော့ဓာမျိုးတွေနားမလဲတော့ပါငါ့သမီးချက်လက်တွေ့ပါပဲဘဲနဲ့လေဟေးသမီးတွေအချိန်မနည်းသေးကြဘူးလားကွယ်နင်းနေလူသေးတယ်မမေလေးနိုင်ဖိတ်ထားတာပဲအခုမှပဲ၃နိုင်ခွဲပြီးခါစပဲရှိသေးရ။နောက်ပြောမှလေးနိုင်ဆိုပေမဲ့လည်းထိုးထိုးချင်းရောက်သွားရင်လာချင်အကြီးနဲ့လာကြတယ်လို့အထင်ခံရပါအောင်ပဲ။၁၅မိနစ်လောက်ခွာပြောမှလေးနိုင်၁၅မိနစ်လောက်မှရောက်သွားကြရင်တော့တော်ရော့ပေါ့။စိုက်ကလားကိုလည်းလေးနိုင်တိတိမှလာခေါ်ဖို့အတွက်ကျမပြောချပါရစေ။မိမိကြီးမှသမီးအကြီးဖြစ်တော့အသက်၃၀ကိုချီးကပ်လဲရှိနေပေမဲ့လည်းအပြိုကြီးဘဝမှာပဲရှိနေသေးတာပါ။
မိဘမျိုးရွာဖြင့်လဲစိုးစရာမရှိရုပ်ရည်ကလည်းတနာကမာရှိပါရဲ့ဒီအသက်ရွယ်ထိတိုင်အောင်ပဲအပြိုကြီးဖြစ်ရတာဟာအရာမကြိုက်အကြိုက်မရဆိုတဲ့ကြတဲ့အပြိုကြီးတွေရဲ့သဘာဝအတိုင်းဖြစ်လေတော့တယ်အိမ်မူရေးရာမှာချက်ချက်ချာချာရှိပြောင်းမှအိမ်တော်ကိုဦးစီးနိုင်တဲ့သူတယောက်ဖြစ်ပါရဲ့နဲ့ယောက်ျားတွေကဘယ်စီမှာမျက်စိရှန်နေကြတယ်လို့ဒေါ်သန်းကြီးကတော့အောက်မေးမိပါတယ်အရက်နည်းနည်းလေးညှင့်လွန်းတော့ရှစ်သွားကလေးတွေကလည်းနည်းနည်းလေးရှစ်လွန်းတာကလွဲပြောင်းမှ၆ပြက်ကင်းဖြစ်တယ်လို့မိခင်ဒေါ်သန်းကြီးကတော့ဆုံးဖြတ်ချက်ချမိတာပါအခုခါမှာတော့အသက်30ချိခက်ပြီဖြစ်ပေမဲ့လည်းအခုလိုမျိုးဝတ်စင်ပြင်ဆင်ထားတဲ့အခါမှာအသက်20ကျော်လောက်ပဲလို့ထင်ရလောက်အောင်လူရည်ဖဲ့ရည်ရှိတယ်ဆိုပြောမှလည်းဒေါ်သန်းကြီးကအကဲဖြတ်ပါတယ်ဒါပေမဲ့ပြောမဲ့သာပြောရတာပါမိမိကြီးအိမ်တော်မကြတဲ့အတွက်မိမိမှာအများကြီးကိုတက်တာရရတယ်ဆိုပြောလဲနောက်ဆုံးပိတ်ဆုံးဖြတ်ချက်ချလိုက်ရပါတယ်အဲဒီနောက်မှာတပန်သမီးငယ်ဖြစ်တဲ့မိမိကြီးကိုလမ်းကြည့်လိုက်ပြန်တော့ပူပူဝဝနဲ့အသက်28နှစ်မပြည့်မီမှာကလေးတယောက်ရဲ့အမေဖြစ်တာနဲ့ပဲမုတ်ဆိုးမှဖြစ်ရရှာတယ်ဆိုတာကိုနောက်အိနာကြားဖို့အတွက်လဲမျောလင့်ချက်နှဲရှာတယ်ဆိုပြောမှစဉ်းစားမိပြန်တယ်ဖြူဖြူနှွဲ့နှွဲ့ဖြစ်ပြောမှမိမိနဲ့တူတဲ့သမီးကြီးကိုကိုဘဦးသဘောကျခဲ့တဲ့အတွက်ကြောင့်လဲဒေါ်သန်းကြီးကအော်ဩမိပါတယ်သမီးနှစ်ယောက်ရှိတဲ့ထဲကတယောက်စွန်ပြီးလက်ကလွတ်ပေးပြီးလို့အောက်မေးခဲ့ရကနေအခုတပန်းနှစ်ယောက်စလုံးပြန်ရောက်နေတဲ့အတွက်ပိုပြောင်းမှတာဝန်ကြီးလေးပြန်အောင်တော့မယ်လို့စဉ်းစားမိတဲ့အတွက်လဲဒေါ်သန်းကြီးကတက်ပြင်းချမိပါတယ်အပြူကကလေးဘဝမှာမိမိကညိုပင်ညိုပင်မဲ့လဲရင်းစေရှိတယ်လို့စိုးနိုင်သေးရကနေမုတ်ဆိုးမဘဝမှာပူပူကွက်ကွက်နဲ့ဝါတထက်ဝါလာတဲ့အတွက်ကြောင့်မလို့လေကောက်တူတူဘိုက်ခေါက်ထူထူနဲ့မင်းစစ်နှစ်ဖြစ်နေတဲ့အဲ့ဒီရုပ်ရင်ကိုဒူရီယောက်မောက်ပဦးတယောက်ပေါ်လာနိုင်အောင်ပါလားလို့စိတ်ပြဲမိပါတယ်ဒီတော့တင်မမမိကြီးကမုတ်ဆိုးမဖြစ်နဲ့အိမ်ကိုပြန်ရောက်လာကလေးကတအိမ်လုံးကိုစိတ်ကောက်နေတဲ့လက္ခဏာနဲ့မီးပေမဲ့လဲပြောချင်မှပြောတာခွိုင်လဲထူးချင်မှထူးတာအပေါက်ဆိုးပြောတာအစာရှိတဲ့အငေါထူးတဲ့အချင်းရာတွေဖြစ်ဆွဲပါလာတာဖြစ်တဲ့အတွက်ကြောင့်မလို့မိခင်တော်တန်းကြီးမှတော့ပို့ပြောမှစိတ်ပြက်နေတာပါတခါတလေမှတော့တန်းကြီးကမမိကြီးရဲ့ဖြစ်ပုံတွေကိုမကျေနပ်တဲ့အတွက်ကြောင့်မလို့ချိန်မှောင်းမယ်လို့ကြံပြီးမဲ့လဲသွားလေသူတမက်မောက်ပဦးရဲ့မျက်နှာကိုမြင်မိတဲ့အပြင်ကန်နေသူမုတ်ဆိုးမကလေးဆိုပြောမှမျိုးသိပ်ထားခဲ့ရတာပါမိမိကြီးမှတော့နိုင်ကိုမှုတ်ကြည့်နေနေမှာညီမမိမိကြီးကိုလမ်းကြည့်တော့ဩဒါနဲ့ဗက်ဒမင်တန်ရိုက်ပွေတုံးကခခင်ညွတ်ပြောလိုက်တဲ့စကားတခုနဲ့ပတ်သက်လို့ရီယုံမေးစရာရှိတယ်မိမိကြီးမှအစိတ်ပြည့်ပြောမှအပြိုဟိုင်းဖြစ်တဲ့အချိန်တွေစပြောမှစက်တောင်ရိုက်တာစားတယ်ဒီမြမမိမမပီတာဘူးလို့အဲ့ဒီခက်ကဆိုးကြတဲ့စကားတွေဘိုက်စကယ်စီးရတွေစားရတွေကိုပိုကပြားကလေးတွေနဲ့အတူပြုတ်လုလေးရှိပါတယ်မိခင်တော်သန်းကြီးကအိန္ဒိယတာမိမပီတာတာစားရတွေနဲ့ပတ်သက်ပြီးတော့မှသူတို့ဘာခဲ့ရမှာကိုအလင်းပမာဏမပြုတ်ဂယုမဆိုင်ပဲနဲ့လွတ်လပ်စွာပိုဆန်းဆန်းနေထိုင်တက်တာပါရောက်ကက်ထားတဲ့ခက်မှာမိမိကြီးကကျုံထိတ်တန်းလေးမှာကပြားမလေးနဲ့အတူတူကြောက်ကပင်မောင်းခဲ့ဖူးပါတယ်စက်တောင်ရိုက်ကြတော့ခခင်ညို့ကြီးကနိုင်ရဲ့လို့လားခခင်ညို့ကအရှိန်နယ်ပိုင်ဝန်ထောက်ဦးအာယူရဲ့သမီးဖြစ်တော့မိမိကြီးလိုဘိုးဆန်တဲ့သူပါနိုင်နာမနိုင်နာပြောချင်လို့မဟုတ်ပါဘူးကြီးအကြောင်းကိုသူပြောလိုက်တာကြီးကသိချင်လို့ပါကြီးတော်မိမိကြီးကမျက်ထင်းမှာကစားနေတဲ့သမီးကလေးညွတ်ညွတ်ကိုပတင်းပေါက်ကမြင်လိုက်တာနဲ့သမီးလေးကိုကော်ဖီတိုက်ရဖို့မိထူးကိုမထားပြီးလားမိမိမခဲ့ပြီဒါနဲ့ခိခိညွတ်ကဘာပြောလိုက်လို့လဲကြည့်ရဲ့ခိခိညွတ်ဖေဖေကကင်းတက်ကပြောင်းလာတာမိမိရဲ့ homeless နဲ့အဖြစ်ဖြစ်ကိုသူတို့ကကောက်ကောင်းသိတယ်ကင်းတက်မှာနေပိုင်ဝင်တော့ဆိုတာမဘဦးရဲ့အထက်ကပေါ့ဟုတ်တာပေါ့မိမိဂျီရိုကိုဘဦးတို့ကိုသူတို့ကကောက်ကောင်းသိတာပေါ့အဲ့ဒီတော့တွင်မှာမိမိရှိကစိတ်ဝင်စားခြင်းမရှိတဲ့အမှုရာမျိုးနဲ့ထိုင်ရာကနေချပြောမှလုံကြီးကိုပြင်ဝတ်ပြီးအောင်မှအောက်ကိုမှုန့်ကြည့်နေတာကိုဒေါ်သန်းကြီးမြင်လိုက်တဲ့အတွက်အံ့ဩမိပါတယ်။နေပါဦးကြီးရဲ့ကိုဘဦးတည်တာငက်ဖြားနေတည်တယ်လို့ဘာကြောင့်တအိမ်လုံးကိုလှိမ့်ပြောရတာလဲ။အဲဒီတော့မိမိကြီးကမိမိကြီးရဲ့မျက်နာကိုဖြန့်ကနေလမ်းကြည့်လိုက်ပေမဲ့လည်းဘလို့မှပြတ်မပြောဘဲနှက်ခမ်းကိုကိုက်နေတာပါ။ကိုကျော်တင်နဲ့ဒေါ်သန်းကြီးတို့ကတော့အံ့ဩတဲ့အမှုရာနဲ့မိမိကြီးကိုလမ်းကြည့်နေဘလို့ပြောလိုက်တာလဲကြီးရဲ့လို့မေးလိုက်ပါတယ်။ခခင်ညွတ်ကပြောတယ်ကိုဘဦးက
ဖြားလို့တည်တာမဟုတ်ဘူးတဲ့သူ့ကိုသူတက်တည်တာတဲ့မမေဒေါ်သိန်းကြီးကမျက်လုံးတွေပြူပြောင်းမှမျက်စွာဖြားကဲတော်မူပါအဲ့လိုလှန့်ပြောင်းမှပြောပါတယ်ပိုကျော်တင်ကတော့သူတို့ပြောတာဟုတ်တလားကြီးရဲ့ဟုတ်တယ်ဟဲ့ဒါဖြင့်ငါတို့ဘာကြောင့်မပြောရလဲဘာကြောင့်မှမဟုတ်တမီလေးညွညွကြောက်ပဲအမေတိုင်းတိသွားတာထက်ဖြားပြီးတည်တယ်ဆိုတာတော်သေးတယ်ထင်လို့ကျမကဒီလိုပြောတာပဲကဲမိမိတမီလောက်ပုံကြည့်ပါတော့တတိုင်းပြည်လုံးကတိနေတဲ့အဖြစ်အပျက်ကိုကျမတို့မသိအောင်ဖုံးထားတာကောင်းနိုင်သေးရဲ့လားမိမိရဲ့ကျမတို့ကိုအယူလောက်ရမကြောက်လားတကယ်ဆိုတော့ဒါကြောင့်မလို့စက်တောင်ရိုက်ပွဲမှာစိတ်မကောင်းဖြစ်ပြီးမမရှုံးသွားရတဲ့လားဟဲ့ငါတမီဘဲ့နေပြောလိုက်ကြလေဘဲ့နေပြောအောင်မလဲဖေဖေကျမကိစ္စအထင်မှာဘသူမှဝင်ရှုပ်ဖို့မလို့ပြောတဲ့တလောက်ပြောဖုံးတဲ့တလောက်ဖုံးထားတာကိုဘသူကမှပြစ်ဆူစရာရှိလို့လေဒီပြည်လူကိုထားပါတော့တင်မီးရဲ့မိခင်လောက်တဲ့လူကိုတော့တူတူတိတ်တိတ်ပြောပြတက်တာပေါ့ကွယ်မိမိကြီးကဘာမှပြန်မပြောပဲနှကန်းစူရင်းနဲ့နေလိလာပါကြီးကဘလို့ဖုံးပေပဲလဲတနေ့တော့ပေါ်လာလိုက်မယ်ဆိုတာမသိဘူးလားကြီးရဲ့မသိနိုင်မမကြီးလောကမှာလူတွေကကိုယ်သမင်းကိုစားပြောမှကိုယ်အလုပ်ကိုလုပ်နေကြတာကြီးပဲသူတို့ဘာအကြောင်းတွေကိုပေါက်ပေါက်ရှာရှာပြောနေကြလိမ့်မယ်လို့မသိနိုင်ပါဘူးမမကြီးတနေ့တည်းမှာသူနေခဲ့ကြတဲ့လူအကြီးချင်းဖြစ်တော့ကိုဘရီတို့ရီတို့အကြောင်းကိုခေခင်းညွှန်ပြောမိတယ်ဆိုတာဟာဓမ္မတာပဲပေါ်ရှိရဲ့ဒါမဆိုင်ဘူးလေတကယ်ဆိုတော့ကိုမိဘကိုဟုတ်တိုင်းမှန်ရပြောပြဖို့ကောင်းတာပေါ့ဒီတော့မမိဘလုပ်တဲ့လူကဘလို့လုပ်တဲ့နေဆိုတာကိုချစ်ချင်နိုင်တာပေါ့လောကအကြောင်းနားလေတဲ့ဖခင်တယောက်အနေနဲ့ပြောမယ်ဆိုရင်တော့မင်းနဲ့အတိုင်းဖွင့်မပြောပဲဖုံးကွယ်ထားတာဟာရေရှည်ကြတာတာပြောမှစိုးတက်တယ်သမီးရဲ့ဒီတော့ဒေါက်တန်ကြီးကမျက်လုံးတွေကိုလက်ကပဝါနဲ့တုတ်ပြီးအိုးမောင်ပအူဖြစ်မဖြစ်ရလေကွယ်ဘလို့အတွက်ကြောင့်ကိုကိုကိုရရက်ဆက်ဆက်စီရင်လိုက်ပါလိမ့်နော်လူကလေးရဲ့အဲ့လိုရေရွတ်ညီးသွားနေပါတယ်ကိုက်လေညီးညူမနေနဲ့တော့ကိုသမီးကိုသာအเจ้าအရာတွေကိုမေးကြည့်စမ်းပါဦးမေကြီးရဲ့ပြောစမ်းပါဦးသမီးရဲ့မိမိတို့မမပြောပါလိမ့်မယ်မိမိကြီးကရုပ်တဲ့မပြောနိုင်သေးပဲစိုက်တွားလဲရှိနေတာပါမိမိကြားကြရတဲ့တည်းမှာကြောက်မဲ့ဖွယ်ကောင်းလာတယ်မြို့ရဲ့မျက်နှဖုံးဖြစ်နေတဲ့အိမ်သူအိမ်သားတွေမှာအဲ့လိုမျိုးဖြစ်ရတာဟာအလွန်ကိုစိုးဝါလာပါတယ်နောက်ဆုံးမှာတော့ခခင်ညွတ်ပြောတော့သူ့လဲဘင်းကိုလှီးဖြက်လိုက်တယ်တဲ့မိမိဒေါ်သိန်းကြီးကအလိုလေးတော်လို့ရေရွတ်ရင်းနဲ့ထာယာကနေထပ်သွားပြီးတော့တမီးကလေးမိမိရဲ့ပခုံးကိုကိုက်ပြီးဖြစ်မဖြစ်ရလေတမီးရဲ့လို့ပြောတော့မိမိကြီးကမိခင်ရဲ့လက်ကိုဖယ်ရှားပြီးနေပါစေမိမိရဲ့ကျမကိုပုတ်တပုတ်တမလို့ဇမ်းပါနဲ့လို့ပြောပါတယ်ဟဲ့မိကြီးဘယ်နဲ့ဟာလဲမိမိကြီးကလည်းအပြင်းမပေးပဲတုံ့မုံလေးရှိနေတာပါဒေါ်သန်းကြီးကသမက်ကိုတနာတာနဲ့အတူသမီးရဲ့အမူအရာကိုအခံရခက်တာနဲ့လက်ကန်ပဝါနဲ့မျက်လုံးတွေကိုဖိနှိပ်ပြီးငိုကြွေးစပြုတ်လာပါတော့မိမိကြီးကမလုံနဲ့လေမိမိဂါဒင်းပါတီသွားခဏနေမှာငိုလိုက်ညီလာနဲ့မျက်လုံးတွေညီကုံတော့မှာပေါ့ဟုတ်တော့လေဟုတ်တာပဲကြီးရဲ့လောက်ပုံကတော့လွန်းလုံးနေကွယ်ကိုတမဲတယောက်လုံးဘယ်ပုံဘယ်နီးတည်တယ်ဆိုတာကိုသူများပြောမှသိရတယ်ဆိုတာမိမိတို့ဖေဖေတို့ကမှတိတ်ကို ग्वा ကြကုံတာပေါ့ညီမရဲ့ဒါနဲ့ခခင်ညွတ်ကပြောတယ်ဟိုအချိန်ကြီးတို့တားမိနှစ်ယောက်ကအိမ်မှာမရှိဘူးစို့အိမ်ပြန်ရောက်လာတော့မှပဲအလောင်းကိုတွေ့ရတယ်စို့ဟမ်ဟုတ်လားအိုးငါသမီးငါသမီးမိမိရလဲဘာမှပြန်မပြောပဲလက်ပင်းမှာဆွဲထားတဲ့ရွှေစဲကြိုးကိုလက်နဲ့ဆက်လိုက်ပါတယ်ပြီးတော့ဒီပြင်တစ်ခုမီးစရာရှိသေးတယ်မိမိရဆွဲကြိုးကင်ဆာလဲရှိရာကနေမိမိကြီးရဲ့မျက်နှာကိုတီးကြည့်တဲ့မျက်နှာချားနဲ့လမ်းကြည့်လိုက်တယ်ခခင်ညွတ်ကပြောတယ်ကိုဘဦးကတိတ်တောက်တယ်ဆိုဟုတ်လားအလိုမြဆွာဗျာဒီတော့သမီးကဘယ်နဲ့ပြန်ပြောခဲ့ရလဲမဟုတ်နိုင်ပါဘူးလို့ကျမကညှင်းခဲ့ပါတယ်မမေအဲအကြောင်းငါမပြောဘူးလားဟုတ်မှန်တဲ့အတိုင်းဖွင့်မပြောရင်စိုးစိုးဝါးဝါသတင်းတွေဖြစ်ပေါ်လာတတ်ပါတယ်လို့ငါမပြောဘူးလားခခင်ညွတ်ကပြောတယ်ကိုဘဦးကအမှုလွန်ပြီးအောင်မှဘာလို့ရမမသိပဲနဲ့ကိုကိုကိုတက်သေးလိုက်တာလို့ဆိုပါလားဒီလောက်ဆိုတဲ့သတင်းကိုတော့ငါညီမကမဟုတ်ဘူးဆိုတာထုတ်ပြောအောင်မှပေါ့ရှိရဲ့ဒီစကားကတော့မဟုတ်နိုင်ပါဘူးကွယ်ငါတို့တိရတလောက်တော့မဘဦးကလုံးဝတောက်တဲ့လူမှမဟုတ်ပဲဒီမှာတော့ဟုတ်ပါတယ်ဒါဖြင့်သူကတောက်တာလားမိုးလင်းနေမရှိမိမိကြီးကအဲ့လိုပြောတော့
ဝမ်းနည်းနဲ့အမူအရာမရှိဘဲအာရပါရပြောဆိုလိုက်တာဖြစ်တော့အင်သားအလုံးကမျက်လုံးတွေပြူးသွားကြတာပါဟဲ့မမီကွယ်လွန်တဲ့ကိုယောက်ျားအကြောင်းကိုဒီလိုပြောရသလားဟဲ့ဘလို့မိမ့်ပါပါလဲဟုံးမလေးကပြင်လာကလေးကညီရဲ့လှုပ်ပုံးကိုင်ပုံးပြုံးပုံစိုးပိုးတွေကိုပင်ပေကနားမလည်နိုင်ပါဘူးကွယ်လေယောက်ျားတယောက်လုံးတီတာကိုကုသမီကဒီလိုပြောနိုင်နေနိုင်တာအံ့ဩလို့ကိုမကုံနိုင်ပါဘူးကွယ်နေပါဦးမေကြီးရဲ့ဒီအကြောင်းတွေကိုတော့နောက်မှပဲပြောချစို့ဦးတာတင်ကပဒင်းပေါက်ကိုသွားပြီးအပြင်ကိုမျောကြည့်မိရကနေတခါပြန်လာပြီးတော့မျက်မှန်ကိုအိတ်ကနေထုတ်ပြီးလက်ကပဝါနဲ့ပုတ်တိုက်ပေးမဲ့လဲမျက်နှာကိုမတက်ပဲအိမ်တဲကိုတော့ပြန်ပြောမှထက်လိုက်ပါသေးတယ်မိမိရဖခင်မျက်နှာကိုလမ်းကြည့်နေတဲ့အချိန်မှာသူ့ရဲ့မျက်နှာချားကတော့ဝမ်းနည်းတာမဟုတ်ပဲနဲ့တုံ့မုံလေးရှိနေတာပါဦးတာတင်ကမိမိရူပြန်ကြည့်ပြောမှသင်မီးရဲ့မျက်နှာချားကိုမကျေနပ်ပေးမဲ့လဲမိမိရီကိုဘာမှမပြောပဲမိုးတုံးမှတ်တက်ရှုပ်နေတဲ့မိမိကြီးကိုဟဲ့သမီးထိုင်စရာကလထိုင်မရှိဘူးလားလို့ပြောလိုက်တဲ့အတွက်ကြောင့်လို့မိမိကြီးကမိခင်နီနာဆိုဖာပေါ်ကိုထိုင်လိုက်တယ်။ဒီတော့ဦးတာတင်ကမိမိရဲ့အရှိတတဲ့ကိုတွားပြောင်းမှရက်လိုက်တော့မဘဦးတီရာဟာချားလို့တီရာဖြစ်တယ်လို့ဘာကြောင့်လိန်ပြောတာလဲဆိုတာငါနားလေတယ်။ဒါပေမဲ့ဒီလိုလိန်တာဟာမားတယ်။ဒါမျိုးကိုဖုံးလို့မရဘူး။တနေ့နေ့မှပေါ်ရမှာပဲ။ကဲဒီတော့လုံပြီးတာကိုအသားချပြောမှအဖြစ်ပြက်ကိုဟုတ်တိုင်းမှန်ရပြောပြစမ်းပါဦးသမီးရေမိမိရချက်ချင်းပြန်မပြောနိုင်သေးပဲအတန်ကြာစဉ်းစားပြီးမှပဲဟုတ်တိုင်းမှန်ရကိုဖွင့်ပြောတော့လေဖဖေတို့စိတ်ချမ်းသာစရာမဟုတ်ပါဘူးလို့ပြောပါတယ်ဒီတော့ဒေါ်တန်းရင်နဲ့မိမိကြီးတို့ကလည်းဘလို့နီးနဲ့မစုံမိမိကြီးအတွက်စင်နာရမှာဖြစ်တဲ့အတွက်ကြောင့်မလို့ပြောတာပြောပါလို့တိုက်တွန်းကြပါတယ်မိမိကြီးကตาအဖ၃ရောက်ပြီကိုလမ်းကြည့်လိုက်တော့ညတစ်ခြားမှာစိန်ကားနေတဲ့အမှုရာရှိတယ်ဆိုတာကိုအလုံးကထင်မိကြပါတယ်။ကိုဘောင်နဲ့ကျမလက်ထက်တော့နိနိကကကြီးစုံမှတ်တာမဟုတ်ဘူးဆိုတာကိုမိမိတို့အလုံးအသိကြမှာပေါ့။အဲတော့ဒေါ်တန်းကြီးကကက်ကွက်မှာပြုတ်ပေမဲ့လဲကိုကျော်တင်ကလက်ပြလိုက်တဲ့အတွက်တိတ်ဆိတ်နေလိုက်ရတာမိမိကြီးကဆက်ပြောမှပြောပြပါတယ်။ကိုဘောင်နဲ့လက်ထက်တော့ကျမအသက်က24နှစ်ရှိလို့အပြိုဟိုင်းကြီးဖြစ်နေပြီမလား။ဒီခါမှာကိုဘောက်က41နှစ်ရှိလို့မောက်ဆိုးဖူကြီးမဟုတ်လားဒါပေမဲ့အရာရှိတယောက်ဆိုတော့ဒီထက်သာတာကျမမရနိုင်ဘူးဆိုပြောမှယူလိုက်ရတာပါပဲမိမိကြီးကအဲ့ဒီလိုပြောင်းတင်းစွာပြောတာကိုတော်တန်းကြီးကကန့်ကွက်မဲ့ပြုတ်သေးတယ်ဒါမျိုးကြော်တင်ကလက်ပြလိုက်တဲ့အတွက်ကြောင့်မလို့တိတ်ဆိတ်နေလိုက်ရပြန်ရောမိခင်တော်တန်းကြီးရဲ့မျက်စိချင်းမှာတော့ကိုဘောက်ကဝဝတက်တုပ်နှာခမ်းမွေ့မွေ့ကောင်းကောင်းနဲ့အလုံးကိုခက်ညာတဲ့သူတယောက်ဖြစ်ပါတယ်ပြောရေးဆူစားလည်းရှိတယ်မိမိကိုလည်းအယံကိုဂူယူဆိုင်တယ်ဒါပေမဲ့လည်းမန္တလေးကိုရောက်လာတဲ့အခိုက်မှာမိမိတို့နေအိမ်ကိုထွက်ထွက်ဝင်ဝင်ပြစ်လို့တဲ့နေရာမှာမိမိကြီးကိုချစ်ကြိုက်တယ်လို့ဒေါ်တန်းကြီးကအကဲခတ်မိတဲ့အခါမှာသမက်လောက်ကိုအထင်ကြီးပြီးအောင်မှသဘောတူခဲ့တာပါသမီးအကြီးမိမိကြီးကကိုဘဦးကိုဟန်ကြီးလို့နေလို့အကဲဖြတ်တဲ့အခါမှာဒေါ်တန်းကြီးကယောက်ျားဆိုတာဒီလိုမှခန့်ညာတယ်သမီးရဲ့အဲ့လိုလည်းပြောဘူးပါတယ်ယောက်ျားဆိုတော့ကိုကိုကိုအထင်ကြီးနိုင်မှအရာရောက်တယ်လို့ဒေါ်တန်းကြီးကအယူရှိတာပါမိမိကြီးကမိမိရဲ့သဘောကိုရှိတ်မိပြောမှမိခင်ကလည်းမိမိကြီးဟာကိုပအုပ်ကိုညှင်းပယ်လိုက်မှမဟုတ်ဘူးဆိုတာလေအကဲခတ်မိတယ်ကိုပအုပ်မှာအခွင့်3လခံယူပြီးမန္တလေးကိုပြန်လာခဲ့တာဖြစ်တော့အဲ့ဒီချိန်တော်တွင်မှာဝလုံးဦးကျော်တင်တို့ရဲ့နေအိမ်မှာနေစင်နေမြလက်ပတ်ပြီးခွင့်ရဲ့စိတ်ခံနေမှာပဲမိမိကြီးနဲ့လက်ထပ်ပြီးဟုံးမလင်းကိုပြန်သွားကြတာပဲဖြစ်ပါတယ်အမေရိကန်မော်ရိုလီကိုဘဦးကမြို့အုပ်တွေထဲကနာမည်ပြက်တစ်ခုရှိတာဖြစ်တော့တိုင်းပြည်ရဲ့အရှိတ်ဆုံးကနေအနောက်ဆုံးကိုတောင်ရွှေ့ပြောင်းမှကြောင်ကြတဲ့နေတွေမှာပဲခတ်ထားခြင်းခံရတဲ့သူတယောက်ဖြစ်ပါတယ်ပထမမှာတော့မိမိကြီးကမြို့အုပ်ကတော့ဖြစ်နေပဲဟုံးမလင်းကိုလိုက်သွားလေတော့နေသူနေသားတွေကမင်းဆိုရင်ယူသိလေးစားကြတဲ့အချိန်ပဲနှစ်သိမ့်ကျင်းခဲ့ပါတယ်ပထမတော့ပြောစရာကြီးမိမိရဲ့ဒီမျိုးဆိုင်ထိုင်အရာရှိတောင်းကြကန်းကြကျွေးကြမွေးကြနဲ့တိတ်ပြော်မှနေရကြတာပဲကိုဘအုပ်ကိုသူတို့အရာရှိချင်းချင်းကအရက်တွေဘာတွေတိုက်ပင်မဲ့ကိုဘအုပ်ကလုံးဝကိုမတောက်ဘူးမိမိရဲ့ကျွန်တော်လူတစ်ယောက်ဖြစ်လာပြီလို့ပြန်ပြောတယ်လို့ထင်ပါတယ်အဲ့လူတွေကတော့ရှိကြတာပေါ့ဘာကြောင့်ရှိတယ်ဆိုတော့ကျမဟိုတုန်းကမရိပ်မိနေပိုင်ဝန်6ကလည်းနေလက်ရမှာကျမနဲ့တွေ့တော့မင်းကတော်လေးအထိန်သိမ်းကောင်းတာနဲ့
ကိုပါဦးတျောက်နေရာကျသွားတာဝမ်းသာတယ်ဗျာတဲ့ဒီတော့တင်းမှာတာဖတ်သုံးယောက်စလုံးကမိမိကြီးပြောတဲ့စကားကိုစိတ်ဝင်စားတဲ့အမှုရနဲ့နားထောင်နေကြပါတယ်ဘူတုံးကတော့ကျမကတော့ကကောင်းမသိဘူးကင်းတက်မျိုးကိုတစ်ခါသွားလေတော့မှပဲကိုပါဦးအကြောင်းတွေကိုကျမကြားထားခဲ့တာကိုလက်ဆက်သက်တော့ကိုပါဦးကခွင့်ယူပြောမှမန္တလေးပြန်လာမိမတရားရောက်ရှူဖို့အကြံစီနေဆိုတာဘသူပဲဖြစ်ဖြစ်ယူတော့မှပဲတဲ့ကျမတို့ကစူးစားပန်းစားနေကိုပါဦးကိုမြားလိုက်ကြတာလက်ဆက်သက်တော့အပူပါပဲမိမိရဲ့မိမိကြီးကအဲဒီစကားကိုငေါတတော်အမှုရာနဲ့ပြောလိုက်တဲ့အချိန်မှာပဲဒေါ်သန်းကြီးကဟဲ့တမီးဘယ်နဲ့ပြောရလဲညီတို့ကကြိုက်လို့ယူထားတာမဟုတ်ဘူးလားမိမိကြီးကမိခင်ကိုပြန်မပြောပဲရေဆွတ်တဲ့ခွေးကကိုကိုလောက်ခါပြောမှချထားလိုမျိုးပဲအမှုရာမျိုးနဲ့လေပင်ကလေးကိုဆန့်လိုက်သေးတယ်အဲ့ဒီနောက်မှာလက်ဆက်သက်တော်ကိုပါဦးကရထုတ်ကြီးကိုမိမိရဲ့မိုးလင်းတယ်လို့မရှိဘူးအဲ့ရတဲ့မှာတော့အရက်ပလင်ဖက်အိတ်တဲ့လူတဲ့အေးပိုင်မင်းကရောအတော့မလျှော့ရင်အလောက်ထွက်ခံရလိမ့်မယ်လို့တတိပေးရဘူးတဲ့ခွင့်ယူပြီးမန္တလေးပြန်မိမတရားရောက်ယူခဲ့ဖို့ကလည်းအေးပိုင်မင်းကပေးလိုက်တဲ့အကြံစီတဲ့ကျမနဲ့ရလို့ကိုပါဦးအရက်ပြတ်တော့ဘလောက်ကြကြဖြတ်နိုင်မှာလဲလို့သူတို့အရာရှိအချင်းချင်းကအလောင်းစားတောင်လှုပ်ကြသေးတယ်ဆိုပဲဘယ်သူမှပြောပြောသမီးရဲ့ညီကိုယူထားတော့သူ့ဆုံးမဲ့လို့ရှူတာပေါ့ကွယ်ရပြီးရဲ့နောက်တောင်ညီအကြောင်းတွေကိုချီကျူးပြီးမိမိကိုစားခဏခဏရေးရှာပါတယ်ကွယ်မိမိကြီးကအစကားကိုကြားတဲ့အခါမှာလက်ထက်ခံစားအချိန်ကဥပဦးနဲ့ချစ်ကြည်စွာနေထိုင်ခဲ့ဖူးရတဲ့အချိန်ကာလကိုတတိယရတဲ့အတွက်သက်ပင့်ရှူမိပါသေးတယ်မိမိကြီးရဲ့စိတ်ကူးမှပေါ်လာတဲ့အချင်းညာကတော့ဟုံးမလင်းကိုမိမိတို့တင်ပေါ်စိုက်ခဲ့တဲ့အခါမှာမြို့အုပ်ကလေးကိုတန်းတင်ဦးစီးတဲ့ကျိုးဆူရေးဖွဲ့ကမိမိတို့လင်မယားကိုတန်းတောင်းဖြတ်ဖြတ်ကျိုးဆူကြတာအဲ့ဒီနေမှာရှိတဲ့ဌာနပိုင်ကရောရှင်မျိုးဆိုင်ထိုင်အရာရှိကရောတရိတ်ဆန်ဆရာဝန်ကရောတောအုပ်ကတော်ကြောက်ထိုးအင်စပက်တော်စတဲ့မိမတွေကမိမိတို့ရဲ့အိမ်ကိုငွင်ကြထွက်ကြကူးတန်းကြနဲ့မင်းကရောဆိုတဲ့နာမပညာနဲ့အထက်ထက်သုံးလုံးပြောမှနှုတ်ဖျားတွေမှာတီးလျက်ရှိနေကြတာ။နယ်လဲတဲ့ခါမှလည်းလိုက်ပါသွားပြောမှဂျွာသူရသားတွေကရောက်လျာရက်မှာခါရဝတ်တော်ပြည့်စုံကြတာ။ကောင်းပီးဆိုရင်ခင်းလျာတွေနဲ့ပဲချက်ပြုတ်ပြောမှကျွေးမွေးတာ။ကိုပဦးကလည်းအယိုးကင်းနဲ့တားတက်ငါးတက်တွေကိုရွေးချယ်ပြောမှမိမိပကံထဲကိုထည့်ပေးတာ။ခီးပန်းနေဆိုလို့ရှင်တော့နှိမ့်နေပေးမယ်မိမပြူရွာကလေးတွေမှချမ်းရပြောမှကြီးရွာအကြောင်းတွေကိုတူတီတူတာပြောကြတာချင်းတွင်မြစ်ကိုလောင်းလီနဲ့စုံစံတဲ့အခါတွေမှာလဲကံတစ်ဖက်ချက်မှာကြီးငယ်တွေပြင်းနေလဲရှိတဲ့တောတောင်တွေရဲ့တာယာတဲ့ရှုခင်းတွေကိုရှုမျောရတာအစားရှိတဲ့ချင်းယာတွေကမိမိကြီးရဲ့စိတ်ထဲမှာပေါ်လာပါတယ်မြို့အောင်မင်းရဲ့နေအိမ်တွေမှာလဲပန်းဥယင်ကလေးခြံရံပြောင်းမှဇွန်စပယ်နှင်းစီစတဲ့ပန်းမှန်တွေကိုအရာရှိကတော်တွေအရက်သူကလေးတွေနဲ့အတူခူးကြစွတ်ကြဒီကောင်ကြတော့ပန်းပန်ကြတာတွေလဲလွမ်းစွဖွဲပေါ်လာပြန်တော့လဲမနစ်စာတူစားပြောင်းမှကိုပါဦးယုံတက်တဲ့အချိန်မှာတရေတမောအိတ်ပြဲနောက်မှာဝတ္ထုမဂ္ဂဇင်းနဲ့တည်င်းစာတွေဖတ်ပြီးအရက်သူကလေးတွေနဲ့တဝဝရှီမောတာလဲကြည်နူးဖွဲရကောင်းပါတယ်ညနေခင်းအချိန်တွေမှာလဲမြို့အုပ်ကလေးကိုတန်းတင်တဲ့ကိုပါဦးတို့ကလိုက်ချာနေလောက်ကိုတောင်းရင်းနဲ့ကြားထိုးကြတဲ့အချိန်မှာမိမိကကန္နာဘက်ကိုအရာရှိကတော်တွေချမ်းရံပြောမှတွေ့ကြည်လန်းရှောင်နေကြတာတွေလည်းပျော်စရာကောင်းပါတယ်။ကိုပါဦးကအမှုစစ်စစ်တဲ့အခါမှလည်းအမှုတွေပဲဖြစ်ဖြစ်ရုံးသူတွေကပဲဖြစ်ဖြစ်ပြောပုံဆိုပုံနဲ့ဆက်ဆံပုံတွေမှာခက်ညာတိုက်မြိုက်ပြီးလူကြီးပီတာတဲ့အတွက်မိမိရဲ့စိတ်ထဲမှာတော့ချီတူမိခဲ့ပါသေးတယ်။တညနေမှာတော့အစိုးရကိစ္စနဲ့ဆိုင်ရောက်လာတဲ့အရာရှိနှစ်ယောက်တည်းကကိုပါဦးရဲ့နေအိမ်မှာတဲခိုကြတယ်။အဲလူနှစ်ယောက်မှာတော့ကျောင်းနေပဲတငယ်ချင်းတွေဖြစ်ပြီးတော့ကိုပါဦးကညစာတက်ခင်းကြွေးမွေးတော့ပျော်ပျော်ရွှင်ရွှင်အက်ခံရမယ်လို့ပြောတာနဲ့ပဲမိမိကြီးကအတူမစားပဲရှောင်ပေးရပါတယ်။သမင်းပွဲမှာမြို့အောက်ကလေးကိုတန်းတရားလဲပါတော့ဇာတော့ပြီးရဲ့နောက်မှာလူလေးယောက်နေရာအက်ခံမှာပိုကာဆွဲကြတယ်။မိမိကြီးကတော့ခက်ဆွဆွားပဲအဲ့ရကိုဝင်းခက်တော့အက်ခံစီကနေစကားတပြေပြောနဲ့တဝဝရှီမောကြတဲ့အတန်တွေကမိမိရဲ့နားထဲကိုဝင်လာတယ်။တကောက်ကြောတဲ့အခါမှာပဲကိုပါဦးကအိတ်ခမ်းလေးကိုခြေဖြားထောက်ပြီးဝင်လာတော့အဲ့ရကိုဝင်မဲ့ပြုတ်ပြီးမှပဲတဖန်ချပြီးရေချိုးခန်းကိုသွားပါတယ်အ
အခန်းအဝမှာကားဘန်နဲ့တိုက်ပြောင်းမှဟထိုးလဲတဲ့အတွက်ဂျုံခနဲ့ကြားလိုက်ရပေမဲ့လည်းမိမိကြီးကအိတ်ချင်ပြုတ်နေလိုက်တယ်။ဦးကောင်းကနေစပြောင်းမှ၄၅၀ခွက်လောင်းလိုက်ပြီးတော့မျက်နှာသုံးပုံဝါနဲ့ပုတ်တိုက်ပြီးအဲ့ရကိုဝင်လိုက်တဲ့အခါမှာပဲမိမိကြီးမှာအရစ်စော်နှံလာတဲ့အတွက်ပြုတ်ခြင်းမတက်ဖြစ်ပေမဲ့လည်းအောက်ပြောင်းမှနေလိုက်ပါတယ်။မနဲ့လင်းတဲ့အခါမှာဆူလိုက်မယ်လို့အောက်မေ့ပေမဲ့လည်းမိမိကြီးကဧည့်သည်တွေကိုအားနာတာကတကြောင်အိန္ဒိယကြီးနဲ့ဟန်လုံနေတဲ့ကိုဘဦးရဲ့မျက်နှာကိုမြင်ရတော့ကြီးကျင်လာတာတကြောင်ကြောင့်မစူပဲကြိတ်ပြောင်းမှနေလိုက်ရတာပါ။အဲဒဲရီကတော့အဲ့ဒီနေ့ညနေမှထွက်သွားကြတော့ကိုဘဦးကတောက်ပွဲကျင်းပတာမပြုတ်လို့တဲ့အကြောင်းမိမိကြီးကအဲ့ဒီတစ်ချိန်နဲ့ပြီးရင်ရှိမစီတော့ဆိုပြီးမြို့သိပ်ချလိုက်တာပါ။ကိုဘဦးကလည်းအဲ့ဒဲရီကိုတားဆီးခြင်းမပြုတ်ပဲမယားအလိုကိုလှိုက်ပြောင်းမှအလိုက်သိစွာနေလိုက်ပါတယ်။နောက်များသိပ်မကြမိပါပဲကိုဘဦးကတော်ကအပြင်မှာငါဖျားဖျားပြီးအဖျားပြောက်တဲ့အခါမှာလဲခေါ်အားကုန်တယ်လို့အကြောင်းပြပြောင်းမှအရက်ကိုပြန်ပြောင်းမှတောက်ပြန်ပါတယ်။ဒါပေမဲ့လည်းမိမိရှင့်မှာတောက်စားခြင်းမဟုတ်တာကြောင့်မလို့မယိမ့်မိပါဘူး။တနေ့မှာတော့မြို့အုပ်ကလေးကိုတန်းတင်ကကိုဘဦးမရှိတဲ့ချိန်မှာကိုဘဦးရဲ့အကြောင်းကိုလာပြောင်းမှပြောပါတယ်။ကိုတန်းတင်ကမြို့အုပ်ကြီးကိုဘဦးအပေါ်မှာစေတနာကောင်းရှိတာဖြစ်တော့မိမိကြီးကိုအရေးအမွဲ့ပြောပြလိုက်တော့မိမိကြီးကကျောအောင်မင်းမြတ်တဲ့နေရာမှာဂျုံခန်းထဲမှာပလင်းထောင်နေဆိုတဲ့အချင်းရာကိုပြောပြလိုက်တာပါအခုတလောမှာကိုဘဦးကအလုံများတဲ့ဆိုပြောင်းမှရုံမှာမိုးချောင်းအောင်ထိုင်လေးရှိတော့တညက်နေမှာမိမိကြီးကဂျုံကိုလိုက်သွားပါတယ်ဂျုံခန်းထဲမှာတော့ကိုဘဦးကဝီစကီပလင်းကိုစပွဲပေါ်မှာထားယူနေရုံပြတာနဲ့စေးကလေးတွေကို secret တစ်ဖော်ဖွာနဲ့အယောတဝင်ဝင်စကားပြောလျက်ရှိနေတာပါမိမိရေတက်သွားတာကိုမြင်တာနဲ့တပြိုင်နဲ့ရုံသားတွေမှာတက်ပြောင်ငက်ပြောင်ပျောက်သွားကြပြီးတော့မိမိကြီးကအခန်းဝါကနေရပ်ပြီးအကိုဘာလုပ်နေရလဲအဲ့လာကြည့်တာအဲ့လိုပြောလိုက်ပါတယ်ကိုဘဦးကသားများကိုအလေးပြုတဲ့နေရာမှာဘိုးဆန်လွန်တဲ့သူတယောက်ဖြစ်တဲ့အတိုင်းထိုင်ရန်ကနေချပြောင်းမှရှီလာဟေးလာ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 ကွယ်ထိုင်မအောင်ကိုကိုအလုပ်များလုံးလို့ကွယ်အဲ့လိုပြောပေမဲ့လည်းရိုက်တတိုင်ဖြစ်သွားတာကိုတော့ရီရီအားမြင်လိုက်တယ်ကိုကွာအရက်တောက်ပြောင်းမှမူးနေတယ်ပေါ့လေတောက်မိတာကတော့မှန်တာပါကွယ်မူးတယ်ဆိုတာတော့မဟုတ်ရပါဘူးကြီးကြီးရဲ့မိမိကြီးကဝမ်းထဲမှာရှိသမျှဖော်ထုတ်ပြောင်းမှကိုလော်တုံးလိုက်မယ်လို့စိတ်ကူပြီးမှပဲမပြောရတာနဲ့ကလထိုင်ပေါ်မှာထိုင်ပြောင်းမှငိုတော့တာပါကိုဘဦးကတော့မိမိကြီးငိုတာကိုအတင်ကြအောင်ငေးကြည့်နေပြီးမှပဲဝီစကီပလင်းကိုစပွဲပွားရှူပြီးရုံးပြင်ကိုလွှတ်ပြလိုက်ပြီးတော့ကိုကိုမားပါတယ်ရှိရဲ့နောက်တစ်ခါမှတောက်တော့ပါဟော်ဒီငှက်ဖျားကြောင့်ပြင်ပြောမှတောက်မိတာပါကွယ်လို့ဂတိပေးလိုက်ပါတယ်နောက်တစ်ခါမှတောက်တော့ပါဘူးလို့ကိုကိုသစ္စာဆိုမှလားသစ္စာပြုမှလားသစ္စာပြုပါတယ်ရီရီရဲ့တရားဆိုရင်တော့တစ်ခါတည်းရှင်ပြောမှမုံသွားပါပြီဒီတော့မိမိကြီးကမိမိရဲ့ပတိတတိရှိနေပြီဖြစ်တယ်ဆိုတော့ကိုပြောပြတော့ကိုပါညွာဟာဒီလိုဆိုရင်တော့နေရာကျတာပေါ့ကွယ်ဝေလာမင်းဟာတားလေးလားမိမိလေးလားသူတို့ရဲ့မျက်နှာကိုထောက်ပြောင်းမှာကိုကွာမတောက်တော့ပါဘူးကွယ်။ကြီးတော့မိမိကြီးမှာဝမ်းတာလို့မဆုံးနိုင်အောင်ရှိပါတော့တယ်။နောက်ဆုံးတားဖွားတဲ့ချိန်မှာမိမိကြီးကကင်တက်မြို့ကိုသွားပြောင်းမှကိစ္စပြီးစီးရဲ့အတွက်ဆ ्याम မတယောက်နဲ့အတူဟုံမလင်းကိုပြင်လာတဲ့အခါမှာကိုဘဦးကစိတ်ကမ်းမှကြိုးဆူလျက်ရှိပါတယ်။တင်မွန်စိုက်ကတဲ့အခါမှာကိုဘဦးကမြို့အုပ်ကလေးနဲ့စကားပြောနေတဲ့ချိန်မိမိကြီးမှာလင်းယောက်ကြအတွက်စိတ်မချနိုင်တာနဲ့ပဲတင်မိုးပေါ်ကလမ်းကြည့်လိုက်တော့ကိုဘဦးရဲ့ချင်ဟန်လက်ဟန်ကိုမြည်ကြအဖြစ်အရက်တောက်ချားပြန်ပြီလို့သိရပါတယ်။မိမိကြီးကအဲ့ဒီအကြောင်းအရာတွေကိုမိခင်ဖခင်နဲ့အမတွေကိုပြောပြလဲရှိနေတဲ့ချိန်ဘာမှမပြောနေတော့မိမိကျမအဖြစ်မူးနေတာမိမိချင်းပွိထားတဲ့ကလေးကိုရေထဲလွတ်ပစ်ပြီးအောင်မှကိုပါခုန်ချလိုက်ချင်တော့တာပဲ။အဲ့လိုပြောတော့ပြီးတော့ရောဘာဖြစ်သေးလဲ။အဲ့ရောက်တော့ရီရဆူတာပေါ့လေ။ဆူပြီးမဲ့တိတ်ပြီးအောင်မှဂရုမစိုက်ပါဘူး။ဇွလုံတော့တာပဲမမရဲ့ဒီလိုဆိုရင်တော့သူ့ပစ်ထားခဲ့ပြောင်းမှပြန်လာခဲ့ရောက်ပေါ့ညီမရဲ့ဒီလိုဆိုတော့လည်းမလွယ်ဘူးမမရဲ့တရမှလည်းအစီနဲ့ရင်းရင်းဆိုတဲ့စကပုံးလည်းရှိသေးတယ်မူတဲ့ခါတော့တာမူတာမမူတဲ့ခါကျတော့လည်းသူ့လူယောက်ျားရှာရှာပါပဲမမရဲ့သားမယားကိုတိတ်ပြောင်းမှကျင်းတာတာပဲပြီးတော့ကိုယ်သဘောနဲ့ကိုယူပြီးနေရာမကျတော့မှပဲလူကြီးမိဘကိုအပူကတ်တာမျိုးလဲကျမကမကြိုက်ကျမကနားပူလွားကြည့်လို့၄၅၆လာတော့ပြက်သွားပါသေးရဲ့
ဒီနောက်မှာပဲငှက်ဖြားပြန်ပေါ်လာတယ်ဆိုတော့တောက်မြေတိုင်းပြန်ပြောင်းมาတောက်တာပဲမမရဲ့အဲ့ထက်ပိုးပိုးပြောင်းมาဆိုးလာတာပါပဲအလောက်ကလည်းကကောင်းမလောက်ဘူးရုံးကလည်းမမှန်မတက်တော့နေပိုင်ဝှထောက်ကတတိပီးတဲ့စားတစောင်းကျမကိုပို့လိုက်လို့ကျမသူ့ပြတော့လက်ခစားခြင်းအတူတူဟန်ကြီးပယ်ခြင်းလှုပ်တလေပါတလေနဲ့သူကကြုံဝါသေးတယ်ဂျာပေမဲ့နှစ်လသုံးလလောက်တော့ပြက်သွားသေးတယ်မမရဲ့ပြီးတော့မှပဲခွင့်ခံပြီးကျမတို့မန္တလေးပြန်လာကြတာမဟုတ်ဘူးလားဒီမနီတုံးကတော်ပါသေးတယ်သမီးရဲ့ဟုတ်တယ်ဖေဖေဒီမနီတုံးကတော့မခုတ်တက်တဲ့ကြောင့်လို့ကုတ်ကုတ်လေးပါပဲပြီးတော့ပြောလို့သာပြောရတယ်ကျမတို့သားမိကိုတော့ကိုဘဦးကတော့တကယ်ကျင်းထားတာပါပဲဖေဖေရဲ့သူစိတ်ကိုသူမနိုင်လို့တကြုတ်တုံးမှပြန်ပြောင်းမှဖောက်ပြီမလဲကျမစိတ်မချမ်းမသာမှာကိုတော့သူကတကယ်စိုးရင်ရှာပါတယ်နောက်ဆုံးမှတော့သူ့ကိုဘလို့ပြောထားတယ်လဲဆိုတော့ကိုဘဦးမူးတာကိုတွေ့ရင်တော့ကျမတို့သားမိနှစ်ယောက်ပပီရိုစီကိုတခါနဲ့ပြန်သွားမယ်။သမီးကလေးမျက်နှာကိုလည်းရှင်ပတော့မှမမြင်ရတော့ဘူးလို့ပြောတာ။အဲ့ဒီစကားတော့သူကသိတ်ကြောက်တာပဲ။ရုံးကပြန်လာရင်လည်းသမီးကလေးမျက်နှာကိုမြင်ရမှစိတ်ရွှင်နိုင်တဲ့လူတစ်ယောက်ဖြစ်တော့သမီးနဲ့ခွဲရမှာတော့သိတ်ကြောက်တာ။ဒီစကားကိုပြောတာနဲ့ပဲအဲ့ဒီကနေစပြောင်းမှကိုဘကိုမူးတာကိုမမြင်ရပါဘူး။ကျမကလည်းအားပြီးသူကလည်းကြိုးစားလီမီယာနှစ်ယောက်တယောက်ကိုတယောက်အင်မတန်ကြည်နဲ့ပြောမှတော်တော်ကြာမတော့ပဲနေပါသေးတယ်။ဒီလိုနဲ့နေခဲ့ပြောင်းမှသမီးကလေး၃နှစ်အရွယ်ကြတော့မကြမ်းမမာဖြစ်တာနဲ့ပဲ homeless ဆရာဝန်ကိုအားမလို့အားမရလို့ကင်းတက်မြို့ကိုပြန်သွားပြောင်းမှကူးသားရတယ်မိမိရဲ့တလားကြော်ကြော်လောက်ကိုကူးသားလို့သမီးကလေးရောဂါပြောင်းကင်းပြောင်းမှသားမိနှစ်ယောက်တင်းမောနဲ့ပြန်လာကြတော့တင်းမောမှာကိုပတ်ဦးကိုလည်းကြည့်လိုက်တော့သူ့ကိုလည်းမတွေ့ကြုံဆုံမဲ့သူဆိုတာလဲတယောက်မှမတွေ့တော့ဒိန်ကနေဖြစ်မိသွားတာမြို့အုပ်ကလေးကိုတန်းတင်ရဲ့နေရာမှာကိုပတ်အောင်ဆိုရဲအလုတ်တင်မြို့အုပ်ကလေးကရှောက်လာတာလေ။နေလဲထွက်သွားလို့ homeless မှာမရှိဘူးလို့နောက်တော့မှပဲသိရတာ။လာကြုံနေကြထုံးစံအတိုင်းကိုပေါ့ဦးလာမကြတော့ထိတ်ထိတ်ပြပြနဲ့အိမ်ကိုကြိုက်ကြိုက်ရှောက်လာခဲ့ကြတော့အိမ်မှာလဲကြီးနေပုံဆိုတော့ဒီလိုမျိုးပဲတိတ်ဆိတ်နေရပဲ။လူအစားနာတောင်မမြင်ရဘူးမိမိရဲ့။တန်းနဲ့တမီကလေးကလည်းအပေါ်တစ်ပါးသွားချင်တယ်ဆိုတော့မိထူနဲ့အိမ်နောက်ပေးသွားကြနေတုံးမှပဲ။ကျမကအိမ်ပေါ်တက်သွားတော့အိတ်ရှိခမ်းမှာဘသူမှမတွေ့တာနဲ့အိတ်ခမ်းထဲဝင်သွားတော့လာလာမေမေရဲ့အိတ်ပေါ်မှာကိုပါဦးကအင်ဂျီတုံးလုံးနဲ့ပလဲ့ချင်းအိတ်နေတာ哦အခုတင်နာကစပွဲကလေးပေါ်မှာအရက်ပလင်းနဲ့ဖန်ခွင်နဲ့မြေရပြန်တော့ဒေါတာဖြစ်လိုက်တာမေမေရဲ့မေမေသမီးမိုးမမြင်လေးမမြင်ဖြစ်သွားတော့တာဘာမှမပြောနဲ့တော့ပခုံးတစ်ဖက်ကိုကင်တဲ့ပြီးတော့မှလှုပ်လိုက်တာမျက်စိတော်ဖွင့်ကြည့်ဖို့မရဂျာနဲ့ပဲသူ့ကိုဆွဲဆောက်နာနာမှာကပ်ပြီးဩဘိုင်ပြင်းကြီးကိုဆွဲပြောမှလိန်အမျိုးမျိုးလှုပ်တာတော့ဝူဝါဝူဝါလောက်ပဲလှုပ်ပြောမှစကားမေးလည်းမရတော့ဘူးမိမိရဲ့ဖြစ်မဖြစ်ရလေညီမရဲ့ကြည့်လို့သာဆိုရင်တော့သူဟာသူပြစ်ထားလိုက်ပြောမှအမှုပြေတော့မယ်အမှုပြေတော့မှပဲပြောစရာရှိတာပြောရော့ပေါ့ကွယ်ကျမကတော့ဒီလိုဟုတ်ရလားပေါ့ဒီကလုံးကသွေးပွက်ပွက်စုပြီးကောင်းညင်လို့မရတော့ထရန်ကိုလှည့်ကြည့်လိုက်တဲ့အခါမှာကိုရခါဓာတ်ထောက်ကြီးချိတ်ချတော့မြင်လိုက်ရတော့တတိယပြောတခဏမှလေကိုပါဦးရဲ့လက်ပင်းမှာသွေးတွေငှောက်ငှောက်ပန်းထွက်နေတော့တာ哦အဲ့ချိန်မှာမိမိကြီးကထိုင်ရနေထပြီးမျက်စွာပြဘယ်နဲ့ပြောလိုက်တာလဲကြီးကြီးရဲ့အဲ့လိုမေးလိုက်တော့မိခင်တော်သန်းဟီမာရောစကားတော့မပြောနိုင်ပဲပါဇက်ကိုဖြဲပြောင်းမှမျက်လုံးပြူပြီးကြည့်နေတာပါဓာတ်ခေါက်ကြီးကလည်းအဲ့ရပေါ်ရောက်လက်ပင်းကသွေးတွေငှောက်ငှောက်ပန်းနေတော့မှာပဲကိုပါဦးကမျက်လုံးဖွင့်ကြည့်လိုက်တာဒီကိကိုတမီလီရဲ့မျက်လုံးမှာပဲမိမိဟဲ့မမီဘယ်နဲ့ပြောရလဲဒီလောက်မှုတဲ့လူတယောက်ကသူ့ဟာသူတက်တယ်လို့ဖြစ်နိုင်ပါမလားဟဲ့မိမိကလည်းဆက်ပြီးမပြောဘဲကြောင်တောင်ငေးလေရှိနေတော့မိမိကြီးကညီမရဲ့လက်ကိုကိုက်ပြီးဘလို့လှုပ်လိုက်လို့ဘယ်နဲ့ဖြစ်သွားလဲပြောစမ်းမအောင်ရှိရဲ့ထရံမှာချိတ်ထားတဲ့ဓာတ်ကအဲ့ရပေါ်ရောက်နေပြီးကိုပါဦးကပါဇက်တစ်ချက်ဟပြောင်းမှတီးသွားတာပဲဘလို့ဖြစ်တယ်ဆိုတော့ကျမမသိဘူး။ထိုင်ရနေချောက်ခေါ်ပြောမှဟဲ့မိမိကြီးနေဥစ္စာလူတက်မှုပါပဲလား။ဟုတ်တလားသမီးရေ။ငါသမီးမလုပ်ဘူးမဟုတ်လားသမီးရေ။မိမိကြီးကတင်းပါတဲ့မျက်နှာထားနဲ့ကျမမလုပ်ဘူးသူကလုပ်မှလဲ။ဒီတော့သားဖသုံးရစလုံး။မျက်စွာဖျား။ကေရုံမူပါလို့တပြိုင်တည်းဆိုလိုက်ကြတယ်။နောက်ဆုံးမှဒီတော့ဘာဖြစ်ရလဲညီမရေပြောစမ်းမအောင်။သွေးတွေပန်းချွတ်နေတာမြင်တော့ကျမကကုန်းအောင်မိထုကကလေးချထားပြီးတော့ပြေးလာ။ထမင်းချက်တဲ့ဘိုးအေးလေးကလည်းရောက်လာ
သူတို့အားလုံးအိမ်ပေါ်ရောက်ကြတော့နေရုဆရာသူ့ဟာသူတက်တည်ပြီးဟဲလို့ပြောလိုက်တော့မှပဲပြိုင်ကြီးပြိုင်ရပြင်းစင်းကုန်ကြတော့တာပါပဲအဲ့ဒီညနေမှာမြို့အောက်လေးကိုဘအောင်ပြန်ရောက်လာလို့အဖြစ်အပျက်ကိုပြောပြပြီးတော့မှတန်နိုင်သမျှကိုကြီးဖုံးဖိပေးကြပြီလို့ပေါ့ကိုဘအူအလောင်းကိုညတွင်ချင်းမဲ့တကြိုပြီးလိုက်ကြပါပဲကိုဘအောင်လည်းအလုတ်တင်ခါစားဆိုတော့သူဘာမှနားမလဲရှာကျမပြောသမျှအကုံဆောင်ရွက်ပေးတာပါပဲကျမမရှိတဲ့အချိန်မှာကိုဘအူကရုံတော်နဲ့မမမတက်ပဲတမူတယ်မူးနေတယ်ဆိုတာလဲအလုံးသိကြတော့အမှုလွန်ပြီးသူ့ဟာသူလှုပ်မိလှုပ်ရလှုပ်တာနဲ့တူတယ်လို့ကျမပြောတာကိုယုံကြပြောမှကတိုက်ကြိုက်တကြိုလိုက်ကြတော့တာပါပဲနေပိုင်ဝန်ထောက်မင်းနဲ့အတူအရေးပိုင်မင်းတွေအားလဲကျမကိုတနာပြောမှအစစအရရဖုံဖုံပိပိဆောင်ရွက်ကြလို့တည်င်းစာတွေထဲမှာတောင်းဒီเจ้าနဲ့မပါစီပါဟောင်းမလင်းဆိုတာကလည်းပြီးစုပြီးဖြားဖြစ်လေတော့ထိတ်ဆုံးအရာရှိကြီးကဖုံပိပြီးတယ်ဆိုရင်တနေလုံးကငြိမ့်သွားတာ哦ဒီတော့တာဖန်လေးယောက်တုန်းကလက်ကုပ်တွေကိုကျိုးကျတလို့မျိုးပဲဥကောင်းငုတ်ရှိုးပြောမှစကားမပြောနိုင်ပဲရှိနေကြပါတယ်နောက်ဆုံးမှာတော့ခွာကြတာပဲတင်မီးရေငါတို့ကဥပရေသမားဖြစ်လေတော့ဝတ်တရားကလည်းရှိနေသေးတယ်အမှုလက်ခံတာတော့ကောက်တီကောက်တွေအမှုတွေကိုငါလက်မခံခင်ဒီတစ်ခါမှပဲခွာကြတာပါပဲဒါဖြစ်ဘယ်နဲ့လုပ်ပါမလဲဒီဥစ္စာကလူတက်မှုဟဲ့ငါကထိန်ချန်ထားလို့တော်နိုင်ပါမလားအဖေကြီးကမဟုတ်တာလို့ရှောက်ပြောမနေပါနဲ့ကိုသမီးကိုကိုကဖော်လို့တော်နိုင်ပါမလားရှင်အဲ့ဒါကြောင့်မလို့ခွာကြတယ်လို့ပြောရမလားမိမိကြီးကတော့မိမိနဲ့မသက်ဆိုင်တယ်လို့မျိုးပဲဆွဲချိုးကလေးကိုလက်နဲ့စိုက်နဲ့ငီးကြည့်နေတာပါဒါကြောင့်ကြီးကမပြောဘဲနဲ့ဖုံးထားတာဝိုင်းပြောမပြောတော့လောက်ကြတာ哦ကျမတယောက်ထဲစိတ်ခံခဲ့ရတာကြားလာပြီအခုတော့တအိမ်လုံးဝိုင်းပြောမှခံကြပြုံတော့အဲ့ဒီတစ်ခဏမှကိုပိုင်ရထားလုံးကအိမ်ရှိစင်ဝင်အောက်ကိုရောက်လာတော့ဒရိုင်ဘာကအချိန်တန်ပြီးဖြစ်တယ်ဆိုတော့ကိုစဉ်သက်ပြီးအစီအခံပါတယ်ဖဖေကြီးတော့သွားကြပြီးတော့ကျမတော့ဒီအဖြစ်ကိုကြားရပြီးတဲ့နောက်ဘယ်ခန်းနာမှမလိုက်ချင်တော့ရှင့်ညနာဘလို့လောက်ပြီးထားမှတော့မသိတော့ဟုတ်ကဲ့ပါမီးရေကျောက်လဲသွားခြင်းစိတ်ရှိတော့ပါဘီခန်းနဲ့မျက်နှာချင်းဆိုင်ရမှာကိုတိတ်ခါကိုမလုံလောက်တော့ပါအမေကြီးရေကိုင်တန်ဖြစ်မသွားပဲနေကြုံပဲပေါ့လို့ဆိုတော့စတုံးကိုဖြီးချလိုက်တော့ဂါဒင်းပါတီအတွက်နေ့ရက်များစွာကကျူတင်ပြင်ဆင်လာခဲ့တဲ့အပြူကြီးမိမိကြီးခင်ဗျာမှလည်းခဲလီသမျှတဲရီကြရတော့တယ်လို့အောက်မိပြီးဒရိုင်ဘာကိုဒရိုင်ဘာမိမိကနေမကောင်းလို့မသွားကြဘူးလို့အမိတ်ပေးလိုက်ပါတော့တယ်ဝုထုလျာတော့တက်လောက်လေးပါပဲရှင်အခုတင်ဆက်ပေးသွားတဲ့ဝုထုချိုင်းနေတဲ့ရင်ကြည့်ရှုသူပရိသတ်များကျမတို့ရဲ့ N25 မြန်မာ Audio Book Channel လေးကို Like နဲ့ Subscribe လေးနဲ့ပေးနာလို့ဒီပဲလို့နှိပ်တော်ဖို့မမေ့ပါနဲ့နော်အဆုံးထိနားထောင်ပေးတဲ့ကျေးဇူးများတင်ပါတယ်ရှင်